အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့အရင်ဗီဒီယိုလက်ချာမှာတော့ gradient ပေါ့နော် test လေးတွေကို gradient ထားတာပြောခဲ့ပြီးသွားပြီဒီကနေ့အဲ့ဒါနဲ့ပတ်သက်တဲ့လေ့ကျင့်ခန်းလေးတစ်ခုလောက်ထပ်ပြီးတော့လုပ်ကြည့်ပါမယ်နော်အဲ့တော့ကျွန်တော်တို့ lecture 40 ထိပြီးခဲ့ပြီဖြစ်တဲ့အတွက်လွတ်တဲ့နေရာမှာတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီးသွားလို့ရှိရင်ကျွန်တော်တို့ lecture 50ပေါ့နော် lecture 50 gradient test ပဲ gradient test လို့ပေးလိုက်မယ်ထုံးစံအတိုင်းအဲ့ထဲမှာကျွန်တော်တို့ index.html ရှိပါမယ်နောက်တစ်ခုကကျတော့ style.css ရှိမယ်နော်အဲ့တော့ index.html နဲ့မှာကျွန်မကနေပြီးတော့ html5 ယူလိုက်တယ်ပြီးတော့ css နဲ့ link ချိတ်ချင်တော့ link css ဆိုပြီးတော့ခါကျတော့ style.css နဲ့တွက်ချိတ်လိုက်မယ်နော်အဲ့တော့ချိတ်ပြီးသွားလို့ရှိရင်ကျွန်မကဘာလို့ချင်လဲဆိုတော့ left ရယ် right ရယ်ဆိုပြီးနှစ်ချမ်းချမ်းနေတာအဲ့တော့ left ရယ် right ရယ်ဆိုပြီးနှစ်ချမ်းချမ်းနေတာဟုတ်ပြီ container အဲ့ဒီ container ရဲ့အောက်မှာ left not left အရင်ဆုံးတော့ left ဆိုတဲ့စာလေးပေါ်ခိုင်းလိုက်မယ်နောက်တစ်ခုကကျ right ဆိုတဲ့စာလေးပေါ်ခိုင်းလိုက်မယ်အဲ့တော့ကျွန်တော်တို့ဒါလေးကိုကြည့်တယ်ဆိုရင် div left ကလည်း div right ကလည်း div အဲ့တော့ div ရဲ့သဘောတရားဒီဘယ်လိုပေါ်လဲ div ရဲ့သဘောတရားဒီအပြည့်ယူတာ19နဲ့အပြည့်ယူတာဖြစ်တဲ့အတွက်သူဘယ်လိုပေါ်မလဲဆိုတော့အပေါ်အောက်ပေါ်မယ်ဒီမှာ left ရယ် right ရယ်အပေါ်အောက်ပေါ်တယ်ကျွန်မအပေါ်အောက်မပေါ်ချင်ဘူးဘေးတိုက်ပေါ်ချင်တာเนาะဒီနှစ်ခုကိုဘေးတိုက်အဲ့တော့ကိုဘေးတိုက်ပေါ်ချင်တယ်ဆိုရင်ကိုဘေးတိုက်ပေါ်ချင်တဲ့ကောင်ကြီးရဲ့ parent ကို display flash သွားထားရတယ်အဲ့တော့ကျွန်တော်တို့ container ကိုသွားပြီးတော့မှ display flash ထားလိုက်ပါမယ်အဲ့တော့ display flash ထားလိုက်တယ်ဆိုကျွန်တော်တို့ဒီမှာသွားကြည့်လိုက်လို့ရှိရင်ဒီမှာဘေးတိုက်လေးပေါ်သွားပြီအဲ့တော့ဘေးကြီးရန်ကတ်နေတယ်ကျွန်မစိတ်ထဲမှာမလာဘူးလို့ထင်တယ်အခါကျတော့ဒီကောင်ရဲ့ width ပေါ့နော် width ကိုကျွန်မ80%လောက်ယူလိုက်မယ်နော် width ကို80%ယူလိုက်မယ်80%ယူပြီးသွားတော့ margin ကိုတော့ကျွန်မ auto ချခိုင်းလိုက်တော့မယ်အဲ့တော့ချမချသိစေချင်တော့background color ဒီရောင်လေးထားလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာသွားကြည့်မယ်ဆိုရင်ဟော80%နော်ဘေးလေးမှာနေရာလေးကကြီးကျယ်ချသွားပြီနော်ဒီမှာဒါမှနဲ့ပြဿနာတစ်ခုက left နဲ့ right နဲ့ကတ်နေတယ် left နဲ့ right နဲ့ကိုကျွန်မမကတ်စေချင်ဘူးအဲ့တော့ကျွန်မက dot left လေးကိုအဲ့တော့ကျွန်တော်တို့ကဟာ80တဲ့ခွဲလို့30 40ဒီလိုခွဲရမှာလားမဟုတ်ဘူးเนาะ parent ကြီးတွေကပြန်ခွဲတိုင်းအမြဲတမ်း100%ပေါ်မှာပဲတွက်ရတယ်ပေါ့နော်အဲ့ဒါကြောင့် width 100%နဲ့ကနေသူ့ကိုနည်းနည်းပို့ပေးလိုက်မယ်60%ပေးလိုက်မယ်60%ပေးလိုက်မယ်ဆိုရင်ဒီလိုဖြစ်သွားပြီ left က60ဒီဘက်ကကျန်တဲ့40ယူသွားတာပေါ့နော်အဲ့တော့အဲ့လိုပုံစံမျိုးလေးဖြစ်သွားပြီဆို left လေးကိုနည်းနည်းလေးအလှဆင်ကြည့်မယ်အဲ့တော့ left လေးမှာကျွန်မနေပြီးတော့ဆိုကြပါစို့h1 လေးနဲ့ပေါ့နော် h1 လေးနဲ့web design tutorials ဒီလိုပေါ်ခြင်းနဲ့သူ့အောက်မှာ p လေးနဲ့ဘာပေါ်ခြင်းလဲဆိုတော့ practice makes perfect ပေါ့နော်အဲ့ဒါလေးပေါ်ခြင်းနဲ့အဲ့ဒါဆိုရင်ဒီလိုပုံစံမျိုးလေးဖြစ်သွားတယ်ဒီလိုပုံစံမျိုးလေးဖြစ်သွားတော့ तू ကဘေးကတ်တာလည်းမလှဘူးเนาะအဲ့တော့ကျွန်မညာဘက်ကတ်ပေါ်ခြင်းတာအဲ့တော့ဘယ်သူညာဘက်ကတ်ပေါ်ခြင်းတာလဲ h1 နဲ့ p နဲ့ h1 နဲ့ p နဲ့ဒီဘယ်သူထဲမှာရှိတာလဲ left ထဲမှာရှိတာအဲ့တော့ကျွန်တော်တို့ left ကိုသွားပြီးတော့test align right เนาะ test align right လို့သွားရေးလိုက်တယ် test align right လို့သွားရေးလိုက်လို့ရှင်ဒီမှာညာဘက်ကတ်သွားတော့ဒီမှာ right ကြီးနဲ့ပါကတ်သွားပြီเนาะအဲ့တော့ right ကြီးနဲ့ပါကတ်သွားပြီဆိုတော့ကျွန်တော်တို့ကမလှတော့ဘေးမှာနည်းနည်းလေးချားမှလှမှာဖြစ်တဲ့အတွက်ကျွန်မကနေပြီးတော့ pad d ထားလိုက်ပါမယ်အပေါ်အောက်ကို 1rem ထားလိုက်မယ်ဘေးနှစ်ဖက်ကိုကျွန်တော်တို့ကဘေးနှစ်ဖက်ကို 3rem ထားလိုက်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီလိုပုံစံမျိုးလေးဖြစ်သွားပြီเนาะဒီလိုပုံစံမျိုးလေးဖြစ်သွားတော့ web design ဆိုတဲ့စာလေးကိုနည်းနည်းလေးကြီးကျင်တော့ကျွန်တော်တို့ကဘယ်သူကိုကြီးကျင်တာလဲ web design tutorial ဆိုတာဘယ်သူလဲ left ရဲ့အောက်မှာရှိတဲ့ h1 เนาะ left ရဲ့အောက်မှာရှိတဲ့ h1 လေးကို font size 3rem เนาะ 3rem လောက်ပေါ်ခိုင်းလိုက်မယ်3rem လောက်ပေါ်ခိုင်းလိုက်တယ်ဆိုရင်ဒီလိုပုံစံမျိုးလေးဖြစ်သွားတယ်အဲ့တော့အဲ့ဒီမှာတက်တဲ့ပြဿနာကဒီမှာ right ကြီးကမိုးပေါ်မှာဂျန်နေခဲ့တယ်เนาะအဲ့တော့ right ရယ် left ရယ်ကိုအလေကောင်လေးသွားကျင်နေဆိုရင်ဒီ left နဲ့ right ဒီဘယ်သူ့အတွက်မှရှိလဲ container parent ကြီးအဲ့ဒီ parent ဆိုရဲ container ကြီးထဲမှာသွားပြီးတော့ကျွန်တော်တို့ကအပေါ်အောက်ညှိကျင်နေဆိုရင် align item เนาะ align item center အဲ့တော့အလေကောင်မှာညှိမယ်လို့ပြောလိုက်တယ်ဒီမှာ right လေးကလည်းအလေကောင်ပေါ်သွားပြီเนาะကဲဟုတ်ပြီအဲ့တော့ကျွန်မ 3rem လောက်ထားပြီးတော့လေရေးပုံစံပြောင်းမယ်ဘယ်သူ့ကိုပြောင်းမှာလဲဆိုတော့ h1 ကိုပြောင်းမှာ
နေအောင်ကျမအယောင်လေးနည်းနည်းပြောင်းလိုက်အောင်မယ်ဒီရောင်လေးထားလိုက်မယ်အဲ့တော့ H1 ကိုအယောင်ပြောင်း sorry H1 ကို found family เนาะ found family ဒီကောင်လေးပြောင်းလိုက်မယ် found family ဒီကောင်လေးပြောင်းပြီးတဲ့အခါကျတော့ဒီမှာဒီလိုပုံစံမျိုးလေးဖြစ်သွားတယ်ဖြစ်သွားတော့ကျွန်မကဒီစာလေးကို gradient ထားခြင်းတာအဲ့တော့ gradient ရောင်းထားခြင်းတော့အရင်ပြောခဲ့တယ်၃ချောင်းရေးပေးရတယ်เนาะ gradient ထားခြင်းတယ်ဆိုရင်အဲ့တော့၃ချောင်းရေးပေးရမယ်ဆိုတော့ကျွန်မတို့ကပထမထားပြီးမှ background เนาะဘာထားခြင်းတာလဲ gradient linear gradient ပေါ့เนาะlinear gradient မှာအရင်တော့ကျွန်မအရင်လက်ချမှာတော့ပြောခဲ့တာက top တို့เนาะ bottom တို့ to top to bottom right စသဖြင့်ရေးလို့ရတယ်အဲ့လိုရေးလို့ရတယ်လို့ degree နဲ့လည်းရေးလို့ရတယ်အဲ့တော့ကျွန်မ90 degree ထားလိုက်မယ်အဲ့တော့ဘယ်ကောင်နေဆက်ချင်တာလဲဆိုရင် green ရယ် yellow ရယ် orange ရယ် orange red ရယ်เนาะဆိုကြပါစို့ဒီ3ရောင်sorry ဒီ4ရောင်ဒီ4ရောင်ဆက်ချင်တယ်ဒီ4ရောင်ဆက်ချင်တယ်ဆိုဒီမှာသွားကြည့်လိုက်လို့ရှင်နောက်မှာအဲ့ဒီ4ရောင်ပေါ်နေပြီအဲ့တော့အဲ့ဒီ4ရောင်ပေါ်နေတော့ကျွန်မကမဟုတ်ဘူးစာလေးပုံစံလုပ်ချင်တာဆိုတော့ background clip အဲ့တော့ background နေဖြစ်ကုန်ပြီ background clip text ပေါ့နော်အဲ့ဒါပြီးသွားလို့ရှိရင်ကျမတို့က text fade color เนาะအဲ့တော့ web fade color ကိုဘာထားလိုက်လဲဆိုရင် transparent เนาะ transparent လို့ထားလိုက်တယ်အဲ့ဒါဆိုရင်ဒီလိုပုံစံမျိုးလေးဖြစ်သွားတယ်ဒီလိုပုံစံမျိုးလေးဖြစ်သွားတော့ကျွန်မအယောင်ကြီးကိုဒီတိုင်းငြိမ်မနေစေချင်ဘူးဘာလုပ်ချင်တာလဲဆိုအယောင်လေးကိုတောင်ပြေးမြောက်ပြေးပြေးချင်တာတောင်ပြေးမြောက်ပြေးချင်တော့ကျွန်တော်တို့ကပြေးဖို့နေရာပိုရဖို့ရအတွက်ပုံမှန်ဆိုရင်100ပေါ့နော်အခုသူ့ကိုဘယ်လောက်ယူလိုက်မလဲဆိုတော့200ရာခိုင်နှုန်းယူလိုက်မယ်ပြီးရင်အောက်ခြေကိုကတ်မယ်ဆို0တဝက်လောက်ထိသွားမယ်ဆိုရင်100အဲ့လိုလုပ်ချင်တာနော်အဲ့တော့အဲ့လိုလုပ်ဖို့ရအတွက်ဆိုရင် animation လုပ်ချင်တာဖြစ်တဲ့အတွက် keyframe နော် keyframe chain color ပေါ့နော်အဲ့တော့ chain color မှာအဲ့တော့ရာခိုင်နှုန်းကဟာ 0% ကျွန်မအရင် video lecture မှာလဲ0ရာခိုင်နှုန်း50ရာခိုင်နှုန်း100ရာခိုင်နှုန်းထားခဲ့တယ်အဲ့ဒီခါကျအဲ့လောက်ပဲထားရမှာလားမဟုတ်ဘူးကွက်ကို25တို့30တို့ကိုထားခြင်းတို့ထားလို့ရတယ်နော်အဲ့တော့0ရာခိုင်နှုန်းမှာဆိုရင်0ရာခိုင်နှုန်းမှာဆိုလို့ရှိရင်ကျမတို့က background position ပေါ့နော် background position 0% ထားလိုက်မယ်ထားလိုက်ပြီးတော့တခါ50ပေါ့နော်အလဲလောက်ရောက်လို့ရှိရင် background position ကို100ရာခိုင်နှုန်းသူက200ထားထားတာကိုမှ100ယူလိုက်တာပေါ့တဝက်ပေါ့နော်နောက်တစ်ခုကကျတော့100ရာခိုင်နှုန်းကြာလို့ရှိရင်0ပြန်ရောက်မယ်ဆိုတော့ sorry background position ဘာလဲဆိုတော့ 0% ကိုပြန်သွားလိုက်မယ်အဲ့တော့ဒီ animation လေးကိုလှမ်းခေါ်ကြတာဘယ်သူကလဲ H1 ကလှမ်းခေါ်ကြတာအဲ့တော့ animation အဲ့တော့ name ကဘယ်ကောင်လဲဆိုတော့ chg color เนาะ duration ရဲ့နောက်ထပ်ဘယ်နှခါလုံးမှလဲဆိုတော့ iteration ပေါ့เนาะအဲ့တော့အကုန်လုံးမဖြစ်လဲရပါတယ်ဖြတ်လိုက်ပြီ chain color ကိုခေါ်ခြင်းနဲ့เนาะဘယ်လောက်နေခေါ်ခြင်းတာလဲဆိုတော့3 second ဘယ်လိုခေါ်ခြင်းတာလဲinfinite ပေါ့เนาะ infinity infinite ပေါ့အဲ့ဆိုကျမတို့ဒီမှာသွားကြည့်မယ်ဆိုဟောဒီမှာလိမ့်မဟောအရောင်လေးတွေကသူ့အနေနဲ့သူ auto ပြောင်းနေเนาะဒါပါပဲเนาะသူကနဲ့သူအယောင်လေးတွေကပြောင်းနေပေါ့เนาะအဲ့လိုမျိုးလေးပြောင်းကျင်တဲ့အခါမျိုးမှာသုံးပါတယ်အဲ့တော့ဒီမှာအသစ်သုံးသွားပြတာက background position เนาะနောက်တစ်ခုကကျတော့ background side เนาะအဲ့ဒါလေးကဲအဲ့ဒါပြီးသွားတော့ကျွန်မ paragraph ကိုအလှဆင်တော့မယ်အဲ့တော့ dot left ရဲ့အောက်မှာရှိတဲ့sorry ဒီမှာရေးရမှာ dot left အောက်မှာရှိတဲ့ paragraph ကိုကျွန်မက color white အဖြူအောင်လေးထားလိုက်မယ်ဆိုတော့ဟောဒီမှာအဖြူအောင်လေးနဲ့ဒီလိုပုံစံမျိုးလေးဖြစ်သွားတော့ကျွန်မဒီဘက်က right bag ကိုဘာပြရမယ်မသိဘူးအဲ့တော့ right bag ကိုဘာပြရမယ်မသိတော့right bag ကိုသွားပြီးတော့ css လို့ပဲထားလိုက်တော့မယ်เนาะ css အဲ့ဒီ css ဆိုတဲ့ဥစ္စာလေးကိုအဲ့တော့ right ကိုအလှဆင်ပါမယ်နေကို css ကိုတခုတည်းထည့်မှရမှာ right ဆိုရင်အကြီးကြီး40ရာခိုင်နှုန်းကြီးအကြီးကြီးယူသွားမှာလေเนาะအဲ့တော့40ရာခိုင်နှုန်းကြီးအကြီးကြီးမယူစေချင်ဘူးဆိုတော့ span css เนาะဆိုကြပါစို့အဲ့တော့ span css လို့ထားလိုက်တော့ right ရဲ့အောက်မှာရှိတဲ့ span အဲ့ဒီ span မှာဆိုလို့ရှိရင် background color light ဒီအောင်လေးဆိုကြပါစို့sorry
အဲ့တော့ကျွန်တော်တို့ဒီမှာသွားကြည့်မယ်ဆိုဒီလိုကက်ကက်ကြီးပေါ်နေတော့ကက်ကက်ကြီးမပေါ်နဲ့နော်ကက်ကက်ကြီးမပေါ်နဲ့ဆိုတော့ဘာချမလဲဆိုတော့ padding အပေါ်ကို 1rem ချလိုက်မယ်ဘေးတိုက်ကို 2rem ထားလိုက်မယ် 2rem ထားလိုက်တော့ဒီလိုပုံစံမျိုးလေးဖြစ်သွားပြီเนาะအဲ့တော့ဒီလိုပုံစံမျိုးလေးဖြစ်သွားတော့ CSS ကသေးများသေးနေလားမသိဘူးเนาะ CSS ကလေကဲဟုတ်ပြီအဲ့ဒါပြီးသွားတော့ကျွန်မဘာလုပ်ရှင်လဲဆိုတော့ right fetch ချမ်းမှာ right fetch ချမ်းမှာဆိုရင် test line center เนาะ test line center ထားကြည့်မယ်အဲ့ဆိုရင်ဒီကောင်လေးနည်းနည်းဒီကောင်လေးဒီမှာအဲ့ဒီကောင်လေးကိုနည်းနည်းကက်နေသလားကက်တော့မကက်ပါဘူးကဲအဲ့ဒါဆိုရင်အဲ့ဒီကောင်လေးကိုနည်း test line center မထားတော့အဲ့ဒီကောင်လေးကိုကျွန်မဘာလုပ်ကြည့်ချင်တာလဲဆိုတဲ့အခါကျတော့ဒီ span လေးကိုပေါ့နော် border radius เนาะ border radius 20 pixel လောက်ထားကြည့်လိုက်မယ်အဲ့တော့ border radius 20 pixel လောက်ထားကြည့်လိုက်မယ်ဆိုရင်ဒီလိုခက်ဝိုင်းဝိုင်းလေးဖြစ်သွားပြီအဲ့တော့ဒီခက်ဝိုင်းဝိုင်းလေးကလှလားဆိုတော့မလှဘူးเนาะမလှဘူးအဲ့တော့ font size ကို 1.1 rem font weight ကိုဘိုးလိုက်မယ်เนาะ font weight ကိုဘိုးလိုက်မယ်ဘိုးလိုက်တယ်ဆိုရင်ဒီလိုပုံစံမျိုးလေးဖြစ်သွားအဲ့တော့ကျွန်မမျက်စိထဲမှာဒီတိုင်းလေးရမ်းကိုယိုးတယ်အဲ့တော့ဒီအောက်လေးမှာအချွန်လေးထည့်ကျင်တာပေါ့နော်ဒီအောက်လေးမှာအချွန်လေးထည့်ကျင်တော့ကျွန်တော်တို့ရေးနေကြပုံစံအတိုင်းပဲတော့ right ရဲ့အောက်မှာရှိတဲ့ span เนาะအဲ့ဒီ span ရဲ့เนาะ before ပဲထားပါတော့ကဲ before မှာဆိုလို့ရှိရင်ဘာစာမှမပေါ်ချင်ဘူးဆိုတော့ထုံးစံအတိုင်း content ဘာစာမှမပေါ်ဘူးเนาะအဲ့ဒါပြီးတော့သူ့ရဲ့ width နဲ့ height width နဲ့ height ဆိုတာထက် padding ပေါ့လေpadding ကို20 pixel เนาะ20 pixel ထားကြည့်လိုက်မယ်အဲ့တော့မြင်သာအောင်လို့ background color black ထုံးစံအတိုင်းအမဲရောင်လေးထားလိုက်မယ်အဲ့ဒါဆိုရင်ကျမတို့ဒီမှာသွားကြည့်လိုက်လို့ရှိရင်ဒီလိုပုံစံမျိုးလေးပေါ်နေပြီเนาะဒီလိုပုံစံမျိုးလေးပေါ်နေတော့ကျမတို့ကဒီအမဲကြီးအတွက်နေရာထည့်မတွက်နဲ့လို့ပြောချင်တာအမဲကြီးအတွက်နေရာထည့်မတွက်နဲ့လို့ပြောချင်တယ်ဆိုရင် span before ကိုထားချင်တယ်ဆိုရင် span မှာသွားပြီးတော့ဒါလေးလည်းပြောခဲ့ပြီးသွားပြီเนาะ position relative ထားမယ် before ကိုသွားပြီးတော့ position absolute ပေါ့နော် position absolute ထားလိုက်မယ်အဲ့ဒါဆိုရင် absolute ဆိုတဲ့အဓိပ္ပာယ်ကသူ့အတွက်နေရာထည့်မတွက်တော့ဘူးအဲ့တော့သူကဒီလိုလေးဖြစ်သွားအဲ့တော့အဲ့ဒီကောင်လေးကိုကျွန်မကဒီဘက်ကိုရွှေ့ကျင်တာဒီဘက်အောက်လေးရွှေ့ကျင်တာနော်ဒီဘက်အောက်လေးကိုရွှေ့ကျင်တာဒီဘက်အောက်လေးကိုရွှေ့ကျင်တော့20ကြီးကများလွန်းတယ်လို့ကျွန်မစိတ်ထဲထင်တာပဲ10လောက်ထားလိုက်မယ်နော်10လောက်ထားပြီးတော့ဘယ်ဘက်ကိုကတ်ချင်လဲဆိုတော့ထုံးစံအတိုင်း left 0အောက်ခြေကိုကတ်ချင်တယ်ဆိုတော့bottom 0ဒီလိုထားကြည့်လိုက်တယ်အဲ့တော့0ထားကြည့်လိုက်ပြီဆိုရင်ကျမတို့ဒီမှာသွားကြည့်လိုက်ရင်ဒီထောင်လေးကိုရောက်သွားပြီเนาะအဲ့တော့အဲ့ဒီထောင်လေးကိုရောက်သွားတော့အဲ့ဒီထောင်လေးမှာကျမကွေးလေးဖြစ်ချင်တာကွေးလေးဖြစ်ချင်တော့ဒီကောင်လေးရဲ့ဘယ်ဘက်ဖြစ်မလဲဆိုတော့ညာဘက်အပေါ် radius ပေါ့เนาะအဲ့တော့ border ညာဘက်အပေါ်ဆိုတော့ top right radius ကို20 pixel လောက်ထားကြည့်လိုက်တယ်20 pixel လောက်ထားကြည့်လိုက်တယ်ဆိုရင်ဒီလိုပုံစံမျိုးကွေးလေးဖြစ်သွားပြီเนาะနည်းနည်းလေးတော့ကြည့်ကောင်းသွားတယ်ထင်ပါတယ်အဲ့တော့ဒီအရောင်လေးကလည်းသူ့အနေနဲ့သူ auto ပြေးနေတာเนาะအဲ့တော့အဓိကကတော့ဒီမှာပြောသွားချင်တာအရောင်လေးတွေကိုအဲ့လိုတောင်ပြေးမြောက်ပြေးပေါ့เนาะအဲ့လိုလေးတွေပြေးချင်တယ်ဆိုလို့ရှိရင်ဒီတိုင်းသုံးလို့ရတယ်ဆိုတာလေးပါဒါလေးကတော့မေ့မှာဆိုလို့နမူနာလေးထည့်လိုက်တဲ့သဘောပေါ့เนาะအဲ့တော့နမူနာလေးထည့်လိုက်တဲ့သဘောဆိုတော့ဒီနှစ်ခုအခုဒီကောင်ကြီးကိုစမ်းကဲဟုတ်ပါပြီကျေးဇူးတင်ပါတယ်ကျမတို့နောက်ဗီဒီယိုလက်ချာမှာပဲတွေ့ကြပါဦးမယ်